မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့စကိုင်းမြို့နယ်မုံရွာမန်လေးလမ်းပေါ်တွင်စစ်တပ်ကရဲတွေနဲ့နှစ်ပိုင်းခရီးသွားလူငယ်များကိုအကြောင်းမဲ့တာစီဖန်စီပေါ်တာဆွဲနေလူငယ်40ကျော်အဖမ်းခံထားရဆွဲအကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စကိုင်းတိုင်းစကိုင်းမြို့နယ်မုံရွာမန်လေးလမ်းပေါ်တွင်စစ်တပ်ကခီးသွွားလူငယ်များကိုအကြောင်းမဲ့တာစီဖန်စီနေကြောင်းဒေသပြည်သူများကပြောဆိုသည်ယနေ့နံနက်9နာရီကျော်ချိန်မှစတင်၍စကိုင်းမြို့နယ်မုံရွာမန်လေးလမ်းမကြီးပေါ်ရွာမကြီးရွာနယ်လေကြီးကြောင်တမန်ကုန်းကြောင်လေကြီးစရက်တွင်ခီးသွွားဆိုင်ကယ်များကားများကိုတာစီပြီးကားပေါ်ပါသည့်လူငယ်များကိုစစ်တပ်ကတာစီဖန်စီထားကြောင်းပေါ်တာဆွဲနေခြင်းဖြစ်ကြောင်းဒေသပြည်သူကရှင်းပြသည်စကိုင်းမြို့နယ်မုံရွာမန္တလေးလမ်းမပေါ်ရွာမနယ်လေကြီးကြားဓမ္မကုန်းကြားလေကြီးစရက်မှာခရီးသွားကားဆိုင်ကယ်များကိုတားဆီးပြီးလူငယ်တွေကိုပေါ်တာဆွဲနေတဲ့ကားဆိုင်ကယ်အကုန်တားဆစ်ပြီးလေကြီးစရက်မှာကားတွေတားပြီးလူငယ်အမျိုးသားတွေကိုဆွဲချတာပြည်သူစစ်ထဲကိုထည့်ဖို့ထင်တယ်အခုမနဲ့စာဖန်တာပါသူတို့ဆိုမှုနဲ့လမ်းပိုင်းမှန်သမျှအဲ့လိုလုပ်တော့မယ်ထင်ပါတယ်ဟုဒေသပြည်သူတို့ကပြောဆိုသည်အဆိုပါဆစ်ဆေးသည့်နေရာတွင်အကြမ်းဖက်စကောင်စီတပ်ဖွဲ့ဝင်အင်အား80ဝန်းကျင်ကရှိပြီးဖမ်းဆီးခံထားရသည့်လူငယ်40ကျော်ရှိနေကြောင်းသိရသည်စကိုင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကလည်းစစ်တပ်ကမုံရွာမန်လေးလမ်းပေါ်တွင်လူငယ်များကိုဖမ်းဆီးနေသည့်တရေမှန်ကန်ကြောင်းအတိအပြုပြောဆိုသည်အကြမ်းဖက်စကောင်စီက February 10ရက်နေ့မှစတင်၍ပြည်သူစစ်မှုထမ်းဥပဒေကိုစတင်တပ်သွင်းပြီးပြည်သူတိုင်းစစ်မှုမထမ်းမနေရတာဝန်ထမ်းဆောင်ရမည်ဟုစတင်ကြေညာခဲ့သည်ဆက်လက်ပြီးစစ်မှုထမ်းဥပဒေထုတ်ပြန်မှုပေါ်ဆာမနေပဲတော်လိုင်းရေးတပ်များနဲ့အတူပူးပေါင်းတွန်းလှန်တိုက်ခိုက်ရန်အချိန်ကောင်းဟု KNDF ဒုစစ်ဦးစီးချုပ်ပြောဆိုရအကြောင်းအရာကိုတင်ဆက်ပေးပါမယ်အာဏာသိမ်းစစ်ကောင်စီက February 10ရက်တွင်ထုတ်ပြန်လိုက်သည့်ပြည်သူစစ်မှုထမ်းဥပဒေနှင့်ပတ်သက်ပြီးပေါ်ဆာရမယ့်ကိစ္စမဟုတ်ကြောင်းကင်းဒီမျိုးသားများကာကွယ်ရေးတပ် KNDF ဒုစစ်ဦးစီးချုပ်ကမဝီကပြည်သူများကိုတတိပေးပြောကြားခဲ့ပြီးတနင်္ဂနွေလစစ်ကောင်စီကိုတွန်းလှန်တိုက်ခိုက်ရန်အခွင့်အခါတင်းနေအချိန်ကိုရောက်ရှိပြီးဖြစ်ကြောင်းတိုက်တွန်းပြောကြားခဲ့သည်ရှင်ပါတဲ့စစ်ကောင်စီဘက်မှမလုပ်ချင်ဘူးမနေချင်ဘူးဆိုတဲ့သူတွေကတော့ပြည်သူတော်လှန်ရေးသမားတွေနဲ့ပြည်သူတော်လှန်ရေးတပ်ဖွဲ့တွေစီကိုအ мян ဆုံးတွားရောက်ဖို့လိုတာပေါ့နော်ပြီးတော့မှတနင်္ဂနွေလပြန်ပြီးတော့တွန်းလှန်တိုက်ခိုက်လိုက်ကြဖို့ဒါအချိန်ကောင်းမယ်အခွင့်အခါတင်းတဲ့အချိန်ပဲဆိုတဲ့ဟာမျိုးတော့ကျွန်တော်တို့မြင်ပါတယ်ဟုဒုစစ်ဦးစီးချုပ်မာဝီကပြောသည်စစ်ကောင်စီယခုစစ်မှုထမ်းဥပဒေထုတ်ပြန်မှုကိုပေါ်ဆစွာတွေးနေ၍မရဟုလည်း၎င်းကပြောသည်ဟာပြီးသွားမှာပါကွာဆိုတဲ့ဟာမျိုးပေါ်ပေါ်လေးတွေးလို့မရဘူးလို့ကျွန်တော်ထင်ပါတယ်နောက်တစ်ခုကတော့ဒီကိစ္စသည်အရင်ခေတ်တုန်းကလိုပဲပတ်စံရှိတဲ့ငါတို့တော့ပြီးသွားမှာပါငါတို့တော့လက်ပေးလိုက်လို့ရှိရင်အဆင်ပြေသွားမှာပါလို့လည်းရတယ်မရမှာဘာဖြစ်လို့လဲဆိုရင်စစ်ကောင်စီသည်သူ့ရဲ့ထွက်တက်ငင်နေတဲ့အချိန်မှာသူမရရတာကိုစုပ်ကင်သွားလိမ့်မယ်မရရတာကိုဆွဲချသွားလိမ့်မယ်အဲ့ဒါကြောင့်မို့လို့တတိကြီးကြီးထားစေချင်တဲ့ဟုဒုစစ်ဦးစီးချုပ်မာဝီကပြောသည်ထို့ကြောင့်ပြည်သူလူထုများအနေဖြင့်နှိဆက်ရာတော်လိုင်းတပ်ဖွဲ့များစီတွားရောက်ခိုလုံပြီးစစ်ကောင်စီကိုအတူတကွာတိုက်ပွဲဝင်ကြရန်တိုက်တွန်းသည်တိုက်ပွဲမဝင်နိုင်သူတွေဆိုရင်လည်းကြားရခန်းကဏ္ဍကနေပေါ့လေတိုက်ပွဲဝင်နေဆိုတော့လက်နဲ့ကင်ပြီးတိုက်တာတခုတည်းပြောတာမဟုတ်ဘူးအခြားကိစ္စတွေမှာလည်းစစ်ကောင်စီပြောလဲနိုင်ဖို့အင်းတိုက်အားတိုင်းများများလေးတေးချလေးလှုပ်လိုက်ကြမယ်ဆိုရင်ပွဲပြတ်သွားနိုင်ပါတယ်ဟု KNDF CUC ချုပ်ကပြောသည် KNDP နဲ့ရင်းစစ်ကောင်စီကိုအချင်းချင်းအထိနောက်တိုက်ခိုက်ပြီးမြို့သိမ်းတိုက်ပွဲများကိုပါဖော်ဆောင်နေသည့် KNDF ကလည်း viewer အမှတ်ခွန်တရင်အတွက်တပ်သားတွေများခေါ်ဆောင်နေသည်အာဏာသိမ်းစစ်ကောင်ဆောင်အမိန်ဖြင့်ထုတ်ပြန်လိုက်သည့်ပြည်သူစစ်မှုထမ်းဥပဒေသည်စစ်ကောင်ဆောင်နှင့်စစ်ကောင်စီအတွက်ညှိကုံး၏အဆုံးသတ်ဖြစ်ကြောင်းကချင်လွတ်လပ်ရေးအဖွဲ့ KIO ကောင်ဆောင်တို့ဖြစ်သည့်ဒုတိယဗိုလ်ချုပ်ကြီးဂုံမော်ကလည်းပြောသည်2021 February 1ရက်နေ့ကညှိကုံးရဲ့အစဆိုရင် 2024 February 10ရက်နေ့ကစတင်အာဏာတည်သောဥပဒေကညှိကုံးရဲ့အဆုံးသတ်လို့ဆိုရမှာပေါ့ဟုဒုဗိုလ်ချုပ်ကြီးဂုံမော်ကတည်င်းဌာနကဖော်ပြသည့်စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေစတင်ပြဋ္ဌာန်းသည့်ဆိုသည့်တရင်တွင်မှတ်ချက်ပေးထားခြင်းဖြစ်သည်အာဏာသိမ်းစစ်ကောင်စီသည်နိုင်ငံတော်စစ်ပွဲအများစုတွင်ရှုံးနိမ့်နေပြီးတေဆုံထိခိုက်သူထွက်ပြေးသူလက်နက်ချသူများများနေကမြို့ပေါင်း40ကျော်လက်လွတ်ဆုံးရှုံးရပြီးနောက်တပ်သားတွေစုဆောင်ရန်ခက်ခဲနေခြင်းတွင်ယခုဥပဒေကိုပြဋ္ဌာန်းခဲ့ခြင်းဖြစ်သည်ချင်းမျိုးသားတမတော် CNF CNA ပြောရေးဆိုခွင့်ရှိသူဆလိုင်းထန်ဒီကလည်း
အယတပြည်သူတွေအပေါ်စစ်သားစုဆောင်တာမဖြစ်နိုင်တော့လို့ဥပဒေကိုအကာအကွယ်ယူပြီးအတင်းအမလက်နက်ကိုင်းခဲ့တာပဲဒါကရှင်းပါတယ်ရွေးဦးတော်လေးမှာစောက်ကဆာလက်နက်ကိုင်းအင်အားအင်မတန်ချိနေသွားတယ်ဆိုတဲ့သက်သေပဲပေါ့စောက်ကဆာဟာပြည်သူရဲ့ရန်သူဖြစ်နေတော့လက်နက်မဲ့ပြည်သူတွေစိုးရိမ်မှာပဲလေဘလို့ပဲဖြစ်ဖြစ်စောက်ကဆာအပြတ်ချိန်မုံမှသာပြည်သူဘဝလုံးကြုံပါလေဒီတော့ပြည်သူတွေအနေနဲ့စောက်ကဆာကိုနီလန်ပေါင်းစုံနဲ့ဆန့်ကျင်ကြဖို့ပါပဲဟုပြောကြသည်မြောက်လိုင်းတဲ့စကောင်စီတဲ့ကြီးကြံရမရသည်နောက်ဆုံးလို့ရပေါ်ပြည်သူများပူပေါင်းပါဝင်ခြင်းမရှိရန်ရေစကြိုမြို့နယ်ပြည်သူ့ကော်မတီအဖွဲ့တာဝန်ခံရဲဘော်ဝေကြီးကပြောကြားပြီးပြည်သူများလှုပ်ရှားရှာရှိသည်ကိုဆက်လက်လှုပ်ဆောင်ကြရန်တိုက်တွန်းထားသည်ဆက်လက်ပြီးဇေယျကြီးမြို့ရှိခလာယာ83တန်တိုက်ခိုက်ခံရပြီးတရင်မှုနေမီးလောင်ဆွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းခန်းတပင်မြို့နယ်ဇေယျကြီးမြို့ခြေဆိုင်ခလာယာ83တက္ကိုကရင်မျိုးသားလူမျိုးရေးတမတော် KNL ဦးဆောင်သည့်မဟာမိတ်တများကတိုက်ခိုက်ခဲ့ရာတရင်မှုနေမီးလောင်ခဲ့ပြီးတရင်တွင်အဆောက်အဦများပျက်စီးခဲ့ကြောင်းတိုက်ပွဲ၌ပါဝင်ခဲ့သည့်တော်ဝင်တောင်းစစ်ကြောင်း Riot Picot Colon ကယနေ့အသိပေးထုတ်ပြန်သည်ဆရာကြီးရှိစစ်ကောင်စီတပ်စခန်းများကို KNL ဦးဆောင်သည့်ပူပေါင်းတက္ကသိုလ် February 9ရက်တွင်စတင်တိုက်ခိုက်ခဲ့ခြင်းဖြစ်သည့်စစ်စင်ရဲ့တွင်စကောင်စီတပ်ဘက်မှလက်နက်ကြီးလေးချောင်းပစ်ကူများဖြင့်တာလို့အင်အား၃ကခုခံတိုက်ခိုက်ခဲ့တော့လဲတော်ဝင်တောင်းစစ်ကြောင်းပါဝင်မဟာမိတ်တများသည့်ခလာယာ83ပါဝင်စစ်စင်ရဲ့ရီမှန်းချက်များကိုအောင်မြင်စွာဖော်ဆောင်နိုင်ခဲ့ကြောင်းထုတ်ပြန်သည်ခလာယာ83တရင်တွင်မီးလောင်ပျက်စီးမှုတရင်မှုအိမ်မီးလောင်နေမှုလက်နက်ခဲယံများထားရှိရာနေရာများကိုတော်လိုင်းတများရောက်ရှိခဲ့မှုမှတ်တမ်းတပုံများပြသထားသည်လက်နက်ခဲယံတစ်တာအများအပြားကြီးတပ်ပုံကိုဖော်ပြထားခြင်းဖြစ်တော်လဲအဆိုပါလက်နက်ခဲယံများကိုတည်ယူနိုင်ခြင်းရှိမရှိဖော်ပြမထားပြီးစစ်ကောင်စီလေးချောင်းပြစ်ကူနဲ့လက်နက်ကြီးများ၏ရန်တမ်းပြစ်ခတ်မှုများကြောင့်အယက်သားပြည်သူတွေဆုံးမှုနဲ့ပြည်သူပိုင်းအဆောက်အုံပျက်စီးမှုများများစွာဖြစ်ပေါ်ခဲ့ကြောင်းထုတ်ပြန်သည်တိုက်ပွဲတွင်တော်ဝင်တောင်းစစ်တောင်းဘက်မှလည်းရဲဘော်မင်းခဲရဲဘော်တီဟာရဲဘော်ဘီဂျဲနဲ့ရဲဘော်စာကလေးတို့ကြာဆုံးခဲ့ပြီးတိုက်ပွဲတွင်ရွရွချွန်ချွန်တိုက်ခိုက်ရင်တိုင်းပြည်နဲ့ဖရပီတောင်စုတိဆောက်ရေးအတွက်အသက်များမြင့်မြတ်စွာပေးလူခဲ့ရခြင်းဖြစ်ကြောင်းထုတ်ပြန်သည့်တိုက်ပွဲဖြစ်ပွားသည့်ရက်မှယခုအချိန်ထိရန်သူတပ်ဖွဲ့မှစစ်ရေးပြင်းထန်မဟုတ်သည့်အရသာပြည်သူများ၏နေအိမ်အဆောက်အအုံများလေးချောင်းလက်နက်ကြီးများဖြင့်နေစဉ်ရက်ဆက်ပြစ်ခတ်တိုက်ခိုက်လျက်ရှိပြီးမြေပြင်တွင်စစ်ရေးတင်းမာနေစေဖြစ်ကြောင်းထုတ်ပြန်သည့်တော်ဝင်တောင်စစ်တောင်းသည့်စစ်ရေးဖော်ဆောင်မှုများပြုလုပ်ရာတွင်ပြည်သူများ၏ဖရပီတောင်စုမျှော်မှန်းချက်များရှေ့တန်းတရွေတိုက်ပွဲဝင်လျက်ရှိရာမြင့်မြတ်စွာကြာဆုံးခဲ့ကြသောရဲဘော်ရဲဘက်များကိုစားပုံမိုးကြိုးစားတိုက်ပွဲဝင်သွားမည်ဟုဖော်ပြထားသည်အပိနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်